ဒီမှာစင်ထားပြီပြီပေါ့เนาะဟိုလိုဂီတာတော့ပစ်ကတ်သုံးလုံးပေါ့เนาะဟိုလိုဂီတာတော့ပစ်ကတ်သုံးလုံးအဲ့ဒီသုံးလုံးကိုကျွန်တော်အတန်းဆန်းပေးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဆန်းမဲ့မော်တွေကကေကျူ 大家不能，今朝的这个吉他按嘛个，equalizer把的，所以equalizer里头奶奶的个啥比较，哪趟都搞呢？但里偏好，前头压的，gain我嘞，录的录个啥比较，它前来一步比高呢，但要嘛去把的。大家说今朝bass过奶奶的小比较，treble里叭叭点的，gain里奶奶个啥子耶？ ကေဂျူ33ရဲ့အတန်တော်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်ခုကိုဆက်သွားမယ်နော်ဒီတစ်ခေါက်ကကျွန်တော်တို့ပစ်ကတ်ကျူ84အနေမှာကိုကျွန်တော်တို့အတန်စားပြီးမှာဖြစ်ပါတယ်ထုံးစံတိုင်းကျူ84ကိုကျွန်တော်ဆင်ထားတယ်ဆင်ထားတဲ့အခါမှာဒီကျူးနဲ့ဒီသူခုနပြောတဲ့ပထမဗီဒီယိုမှာကျွန်တော်ပြောထားတယ်ဒီဟာလေးတွေပေါ့နော်ဒီအလုံးလေးတွေကိုတက်အောင်ချိန်နော် ဒါကေဂျူ33မှာလည်းကျွန်တော်ပြောခဲ့ပြီးပြီအဲ့တော့အဲ့ဒါလေးတွေကိုတက်အောင်ချိန်ပြီးတော့တက်ပါသူ့မှာတော့ဒီမှာဆက်ကလေးပါတယ်ပေါ့အထိုင်ဆက်လေးပါတယ်နော်အထိုင်ဆက်လေးမှာဒီမှာဗော်လုံးနဲ့တုံးနဲ့ဆိုပြီးတော့ရှိတယ်ဒီမှာဒီကောင်လေးကိုဒီကျိုးလေးကိုကျွန်တော်ဒီမှာထိုးပြီးတော့ဂီတာအမ်မှာအောက်ပုတ်ထုတ်ထားတာဖြစ်တယ်အဲ့တော့ကျွန်တော်ဒါလေးကိုဆန်းကြည့်မယ် အထိုင်ဆက်လေးမှာတော့ဒီမှာဗော်လုံးဆိုတာပါတယ်အတွက်ကြောင့်ကျွန်တော်ဗော်လုံးတင်ကြည့်မယ်ပေါ့နော်တင်ကြည့်မယ်သူကဂီတာအပလောက်ဗော်လုံးတင်ထားတာဒီကောင်နဲ့ထင်းလို့ရတယ်ပေါ့နော်ဒီကောင်ကပထမ KQ33 နော်ဒီကောင်လေးထက် KQ33 ထက်တာတဲ့ချက်က
ဒီကောင်းထက်သားတဲ့အချက်ကဘောလုံးကိုကိုယ့်ဘာကိုထင်းလို့ရတယ်ဒီကောင်းလေးကထင်းလို့မရဘူးကျွန်တော်တို့ဂီတာအမ်ကနေပဲအတိုးကျယ်လုပ်လို့ရမယ်ဒီကောင်းတော့အတိုးကျယ်ကိုယ့်ရဲ့ဒီခါမှချိန်ချီဟာလေးပါတယ်เนาะခါမှချိန်ချီဟာလေးမှာပဲအတိုးကျယ်ကိုစားလို့ရကိုတိုးကျယ်တိုးပလိုက်လို့ရတယ်ပိတ်ရှင်ပိတ်ပလိုက်လို့ရတယ်เนาะ အဲ့တော့ဒီဘက်မှာတုံးဆိုတာလေးပါတယ်ဒီတုံးလေးကိုကျွန်တော်တို့ကစားကြည့်မယ်။အုံလေးဖြစ်နေပါတော့တင်းကြည့်မယ်။သူအတန်ကဒီကောင်ကအထူပါးကိုချိန်တာဖြစ်တဲ့ကြောင့်ကျွန်တော်တို့ equalizer တွေပါတယ်အကုန်လုံးဟောနည်းနည်းလေး50လောက်ပဲအဲ့မှာထားပြီးတော့ဂိမ်းကိုပပရှော့ပြီးတော့ကျွန်တော်တို့ဒီကဘောလုံးတင်မယ်ဒီကောင်ကစားကြည့်မယ် ဒီကောင်းလေးတင်လိုက်တာနဲ့ကျွန်တော်တို့အတန်ကပပလေးနဲ့เนาะဟိုက်တန်မစ်တန်နေများလာမှာပေါ့เนาะဒီဟာလေးရှော့လိုက်လို့ရှိရင်တုံးလေးကိုရှော့လိုက်လို့ရှိရင်ကျွန်တော်တို့အတန်ထူသွားမယ်။ဒါဆိုရင်ဟုတ်ပြီနော်ကျွန်တော်တို့ပထမနဲ့စမ်းကြည့်မယ်။ တင်းကြည့်မယ်ရှော့ကြည့်မယ်အသားအုံသွားရယ်เนาะရှော့လိုက်လို့ရှိရင်ကျွန်တော်တင်းပြီးတော့ရတာတင်းကြည့်မယ်ဟုတ်ပြီအဲ့တော့အသားနေအထူပါးတွေမှာကိုယ်ကင်ထားတဲ့ပထရန်လေးလက်ဆိုင်နေเนาะ ကင်ထားတဲ့ပထရန်ကအရန်အထူကြီးကင်ထားလို့ရှိရင်လည်းအတန်ကအုံလေးထွက်တယ်စူးစူးလေးရှာတတလေးထွက်ခြင်းပထရန်အပပနည်းနည်းပါးတဲ့ဟာလေးကိုရွေးကင်ပြီးတော့ပလက်ကင်လေးပါတီးလို့ရှိရင်လည်းပိုးပြီးတော့အတန်စူးစူးလေးထွက်တတ်ပါတယ်အဲ့တော့အမျိုးမျိုးပြောင်းပြီးတော့တုံးကြည့်ပေါ့เนาะကျွန်တော်ကတော့ဒါစမ်းပြတာဖြစ်တဲ့ကြောင့်စမ်းပေးတဲ့လောက်ပဲလို့ကျွန်တော်စမ်းပေးပါမယ်အလောဆက်ဂီတာအမ်က ဆိုရင်တော့ဒီ QA8A အဲ့တော့ကျွန်တော်အောက်ပုတ်ကိုပြောင်းပြီးတော့ဒီဘက်မှာထိုးလိုက်တဲ့ခါမှာတော့ဗောလုံး1မှာပဲလှုပ်လှုပ်တော့တယ်2မှာလှုပ်မလှုပ်တော့ဘူး channel ကွဲသွားတယ်ပေါ့နော်အဲ့တော့ကျွန်တော်အမှန်ကဒီဘက်မှာလို့ကျွန်တော်ထင်တယ်ဒီဘက်မှာသုံးရမယ်ပေါ့နော်အခုလောလောဆယ်ဒီဘက်ကထိုးထားတဲ့ဟာကိုဂီတာအမ်မှာထိုးထားတယ်ကော်လာမိုက်ကိုကျွန်တော်ဒီဘက်မှာတက်မှာဖြစ်ပါတယ်အဲ့တော့အမ်ကိုအသံခဏတိုး
Thank you.
ဟုတ်ပြီเนาะဒီ volume 1ကိုသုံးထားတာเนาะခုကတော့ညတို့ကြီးပဲမထွက်တော့ဘူးเนาะအဲ့တော့ဒီ color mic ဒီအဆိုရင်ဒီမှာ volume 2မှာရောက်သွားတာ तू ကเนาะ volume 2ကိုတင်းကြည့်မယ် hello hello ဒီကောင်က volume 2မှာရောက်သွားတယ်ရောက်သွားပြီးတော့ तू ကစကားပြောလို့လည်းရတယ် hello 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 ပြောလို့ရတယ်နောက်တစ်ခုက guitar မှာညှက်လို့ရမလားဆိုကျွန်တော်တို့ဒီဝမ်းကိုတိုးထားပြီးတော့ဒီမိုက်ကအတန်လေးနဲ့ဖမ်းကြည့်မှာပေါ့တစ်ချက်အဲ့တော့ဒီကောင်ကဂီတာတွေမှာလို့ဒီလိုအိုးပေါက်မပါဘဲနဲ့ကျွန်တော်ဒီပစ်ကစောင်းအောင်ဟုတ်ပြီအိုးပေါက်မပါတဲ့ဟာမျိုးလေးတွေပေါ့နော်ညှက်လို့ရတဲ့ဒုတိယတွေမှာဒီကောင်လေးကိုသုံးလို့ရတော့တယ်အဲ့တော့ဒီမိုက်ကဘယ်လိုနေရာမှာသုံးလို့ရလဲဆိုတော့အပျော်တန်းသချင်းဆိုတဲ့နေရာမျိုးလေးကော်လာမိုက်နဲ့သချင်းဆိုတဲ့ဟာမျိုးလေးတွေမှာသုံးလို့ရနိုင်မယ်ဒါပေမဲ့ဒီတိုင်းပလိန်သုံးမယ်ဆိုလို့ရှိရင်တော့သူကအတန်အတွက်ကအရင်ကောင်းမှာမဟုတ်ဘူးဗျအဲ့တော့ amp နေမှာကျွန်တော် equalizer ပါတယ်ဗောနော်အဲ့ equalizer ကိုလိုသလိုအတန်ကောင်းအောင်ချိန်ညှိပြီးမှသုံးဖို့ကျွန်တော်ကတော့အကြံပေးပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကို collar mic ကိုပြန်ပြီးတင်ကြည့်မယ် collar mic ကဒီမှာဆွဲတယ်နော်ဒါ collar mic ကတာနော်တော်တော်ဆွဲတယ်ဒီကောင်ကကိုယ်ကအတန်အတွက်ကဒီကိုပြန်ရိုက်တာပေါ့နော် Hello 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 တော်တော်အတန်ဆွဲတယ်ဗျအဲ့တော့ဒီကောင်ကိုဒီလိုကိုယ့်ရဲ့အင်ဂျီကော်လာမှာတက်ပြီးတော့သချင်းဆိုတာပဲဖြစ်ဖြစ်ပါဖြစ်ဖြစ်မှာကျွန်တော်တို့သုံးလို့ရပါတယ်ဒါပေမဲ့အတန်တော့လို professional ဆန်တဲ့အတန်မျိုးတော့ရမှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့အပျော်တန်းလောက်တာလောက်ကတော့ရပါတယ်နောက်တစ်ခုကဒီမှာ volume 1 2ဖြစ်တဲ့အတွက်ကြောင့်တစ်ခုကိုပိတ်ထားပြီးတော့နောက်တစ်ခုကိုဖွင့်ပေးလို့လို့ရတဲ့အတွက်ကြောင့် QA10B ရဲ့အားသာချက်ကတော့ channel နှစ်ခုပါတယ် volume နှစ်ခုပါတဲ့အတွက်ကြောင့်ဒီကောင်ကတော့အဲ့လိုပူပြီးအားသာပါတယ် QA10A မှာတော့တခုအားသာတာရှိတယ်အဲ့ဒီကောင်ကဒီတုံးမှုကစားလို့ရတဲ့အတွက်ကြောင့် guitar တိုင်းရဲ့အထူပါကိုကစားလို့ရတာဖြစ်ပါတယ်အဲ့တော့သူတို့ရဲ့အားနည်းချက်အားသာချက်တွေကိုကျွန်တော်စမ်းပြပေးခဲ့တာဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်စမ်းပြတာကတော့ဒီကောင်လေးရဲ့အတန်အတွက်လောက်ပဲစမ်းတာပေါ့နော်အတန်အတွက်သူတို့ရဲ့တုံးတဲ့နည်းလောက်ပဲကျွန်တော်စမ်းပြတာဖြစ်တဲ့အတွက်ကြောင့်လိုအပ်တာရှိရင်လည်းသိခံပြီးကြည့်ပေးပါခင်ဗျအားလုံးကျေးဇူးတင်ပါတယ်